နှုတ်ခမ်းရည်ရဲလေးအတွက် Vaseline ကိုမူလာဥနီပြီးချွတ်အီရနဲ့ရောလိမ့်ပေးရင်နှုတ်ခမ်းလေးတွေပန်းရောင်တန်းပြီးနူးညံ့လှပလာပါလိမ့်မယ်။တမ္မာတဲ့လက်သေးများအတွက် Vaseline ကိုဆန်စစ်ရည်နဲ့ရောပြီးလက်သေးမှာပုံမှန်လိမ့်ပေးရင်လက်သေးတွေအရှိမြန်လာပြီးမကျူးလွယ်ပဲတမ္မာလာပါလိမ့်မယ်။မျက်လုံးရှည်ရှည်လေးအတွက် Vaseline ကိုတက်လွင်စီနဲ့ရောပြီးမျက်လုံးမှာလိမ့်ပေးရင်မျက်လုံးတွေထူလာပြီး mascara တောင်ဆေးစရာမလိုတော့ပါဘူး။အသားရည်ကြည်လင်ဖို့ Vaseline ကိုကလေးသုံးအစီ baby oil နဲ့ရောလိမ့်ရင်အသားရည်ကိုစုပ်ပြည့်စေပြီးအမဲဆက်တွေကိုရော့ပါစေပါတယ်။မျက်ကွင်းညိုတာကြောက်ဖို့ coffee မုန့်ကို Vaseline နဲ့ရောပြီးမျက်လုံးအောက်မှာလိမ့်ပေးရင်မျက်ကွင်းညိုတာတွေပျောက်ကင်းပြီးဖြူဝင်းလာပါလိမ့်မယ်။မျက်ခုံးမွေးထူဖို့ Vaseline ကိုကြက်သွန်ဖြူထောင်းထားတာနဲ့ရောပြီးမျက်ခုံးမွေးမှာနေ့တိုင်းလိမ့်ပေးရင်မျက်ခုံးမွေးတွေထူထူထဲထဲနဲ့လှပလာပါလိမ့်မယ်။ခြေဖနှောက်နုနုလေးအတွက် Vaseline ကိုမုံလာဥနီပြီးချွတ်ပြုတ်ရည်နဲ့ရောပြီးခြေဖနှောက်မှာလိမ့်ပေးရင်ကလေးခြေထောက်လေးလိုပန်းရောင်တန်းပြီးနူးညံ့သွားမှာပါ။အမဲဆက်များဖြောင်းရန် Vaseline ကိုမုံဖုတ်ဆိုတာ baking soda နဲ့ရောပြီးခန္ဓာကိုယ်ကအမဲဆက်ရှိတဲ့နေရာတွေမှာလိမ့်ပေးရင်ပျောက်ကင်းစေပါတယ်။